ဒီနေ့ဒီဗီဒီယိုကြည့်တဲ့ထောင်စီဒီနေ့ပတ်သက်ပြီးတော့ထောင်စီဒီမှာဒီမက်ဆေ့ဘယ်လိုရေးရဲဆိုတဲ့အကြောင်းဒီဗီဒီယိုလေးကနေပြီးတော့ရှယ်ရင်းလုပ်ထားမှာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်အားလုံးအနေနဲ့ဒီဗီဒီယိုချက်ကိုဖွင့်ပြီးပါပြီ။ဆိုတော့ဒီမက်ဆေ့ဆိုတဲ့အကြောင်းတော့ပြီးတော့အန်တာနေလိုက်မယ်။မက်ဆေ့ဆိုတဲ့နေရာကိုတော့ပြီးတော့အန်တာနေလိုက်မယ်ဆိုရင
ya oke nah tapi biasanya anak nilai biasanya dunia ini sebenarnya siapa mati pada eh biasanya mau tuh dunia F1 sudah kalau farm no farm ah dan lo fight do ane di do tapi foto di sini mau bujai deh lo pilih jadi lo pula yang standar kalau 7, 5, 9 kalau dunia kira lo nyata sih pada nama dua lo insert user fee atau hari pada soalnya di daily money auto jadi usaha di farm F3 lo di modalkan attribute agent mah pakai user lo baru farm apa orang di masa itu kulunya para media change dengan sabo, no? Okay, jangan lupa sabi lagi dia, okay? Okay, jangan expect aku main ia tamu, okay? ဒီကြောင်ရေလို့ရပါတယ်ကျွန်တော်ဒီနေ့၃ကြောင်မှရေးပြတာပါပါတယ်7နဲ့ဆိုရင်ဒီကြောင်ရေလို့ရပါတယ်အားလုံးဒီပါပြီစစ်ပြင်းနေဆိုရင်ဒီအောက်မှာရေးထားတဲ့ရှင်းနဲ့အပွန်းနဲ့ကိုတွဲပြီးနေလိုက်ဒီ message ကစေပြီးသားဖြစ်သွားပါပြီပြန်ပြီးတော့ကြည့်တဲ့ message ကိုပြန်ကြည့်နေဆိုရင် message တွေကိုသွားမယ်ဆက်လက် message အနေပြီးတော့ဖြည်းဖြည်းတော့ကိုကြည့်တဲ့ message ကိုပြန်ရေးလိုက်မယ်ဆိုရင်ကျွန်တော် message ကိုရ